ာသမားတွေကအမှုပညာအလုံးမလုပ်ပါရင်စိတ်တစားဖြစ်တယ်ဟုတ်ပါတယ်လားဘာဖြစ်မှန်းမသိဘူးကိုလေစိတ်တစားတွေဖြစ်နေတယ်အခုတယောက်တွေဖြစ်တယ်ထင်တယ်မဟုတ်ဘူးကိုသားကြီးကသူလည်းဖြစ်တာလေကလာတယ်လားတခါမရောက်ဘူးဒီကောက်ခေါ်မယ်လေမဆင်ခေါ်လို့တခါပဲရောက်အနေစင်းခေါ်လာပြီးရောအနေစင်းသားလည်းခေါ်ဦးဘယ်မှလည်းမသွားဘူးဘာဆောင်ပြောလားညာချစ်ပါတယ်လို့ my name is မမဆောင်က I love you all လို့ပြောချင်ပါတယ်အားလုံးအဘွားဘွားအဘလို့ပြောချင်ပါတယ်လေအဲ့ပြောဖို့ကောင်းတယ်မဆောင်လည်းဆိုမဆောင်ကလေရိုးတယ်ရခင်မဆောင်ရိုးတယ်အရင်ယူတာအေးရိုက်ပြီးဆိုရဲဟိုကျန်တဲ့တချို့လူတွေပေါ့နော်ဟိုကိုဒီအရန်ရုံးကန်နေရတဲ့အချိန်မှာအကူညီတောင်းလို့ကိုယ့်ကိုမကူညီကြတာလည်းများတယ်ပေါ့အဲ့လိုကူညီဆိုငွေကြေးကူညီတောင်းတာမဟုတ်အမှုပညာကူညီပေါ့မဆောင်လို့ကြတော့ပေးခဲ့တယ်အဲ့လိုမျိုးတွေအဲ့လိုကျေးဇူးတွေအများကြီးရှိပါတယ်ဟိုလုံးနဲ့ဘာလို့မဆောင်လို့ကြအမှုပညာဘက်ကကြည့်မယ်ဆိုရင်ကျွန်တော်တို့ကအရန်ကြီးစီနီယာဇောတယ်ကျွန်တော်တို့ငငယ်တွေကမဆောင်ဆိုတာဒါဟိုကိုဒီခလေးပွားတဲ့ကိုယ့်အိမ်မှာတီတီမရှိခင်တဲ့ဥထုံရွှေဆိုင်တို့နေကမျက်မှန်တို့ဒါကျသူ့ဖန်လေးကိုကအများကြီးကြည့်ခဲ့ရတာပေးသက်တွေကတော့အခုမှတည်သွားတော့ကိုယ်အရင်နေ့ရှိတာမီကျော်ဆိုပြီးရောဆက်ပြီးလို့ဘာလို့လုံးနဲ့ငါ့ကိုမမကားတရာကျော်မမဆောင်ရိုက်အဲ့အဲ့ဒါပြောချင်တာအဓိကတိုးဆောင်ကဲကြပူခဲ့ပါတော့အဓိကတိုးဆောင်ကြတော့ကား20ကိုမင်းသမီးတယောက်တည်းရိုက်မှကြတာအပြိုင်နေပါရိုက်မှကြဘူးဟုတ်တယ်ဘာလားအဓိကတိုးဆောင်လည်းအယောက်50လောက်ပဲရှိတာကက်တရာလေဟိုဘယ်ပြောမလဲဟိုဇက်ဖို့ဆိုလို့ရှိရင်ထောင်နဲ့ချီပြီးတော့သိန်းနဲ့ချီပြီးတော့ရှိတာပေါ့နော်ဇက်ဖို့ကြတော့မမတို့အဓိကတိုးဆောင်ကြအရန်ခက်ခဲတယ်ဟိုယောက်50လောက်ပဲသူတို့ချပေးရအမတော်တော်စူးစမ်းခဲ့ရတယ်အပြိုင်ဆိုတော့တို့ကအဓိကတိုးဆောင်မချပြီးအမကအဲ့ဒါကြောင့်ဆယ်လီနဲ့အမနဲ့မတချို့လူတွေကလည်းမမနေကြဘူးတချို့ကအမက online ခင်မှာနာမည်ထားကြည့်တော့လေတို့ကဆယ်လီလို့ထင်တာအမကဆယ်လီမဟုတ်ဘူးလို့အမတိုးဆောင်တာတရားဆိုရိုက်ခဲ့တာဟုတ်ဒါပေမဲ့ကို့မှာတမိုင်းနေမတန်းနေရှိတာလေကျွန်တော်တို့ဆိုလည်းဒီလိုပဲဟိုအဲ့လိုဖြတ်လျှောက်လေးတွေကလာတယ်ပြီးရင်ဇပုဆိုင်လေးရရတယ်ပြီးရင်အစိုးတော်ဘိုင်းမှာဆိုလည်း single ခွေတွေ၃လေးခွေထွက်လာတယ်ဒါပေမဲ့လူတွေကအချိန်မှာကိုစူးစမ်းတယ်မသိဘူးအိမ်နာတော့အမဆယ်လီဖြစ်မှဒီလိုမျိုး online ပေါ်မှာဆယ်လီဆိုတာပဲကြော်ညာရိုက်တာပါအဓိကအမဆယ်လီဘာညာထက်ကိုကြော်ညာရိုက်လို့မှလူနိုင်သွားတာပေါ့နော်ဟိုပါပေါ့ကြော်ညာကြော်ညာရတာဆိုတော့လူနိုင်သွားကိုတော့ကြတော့လေကိုယ့်ဣတီးကစိုက်ပြီးလူသွားမှာဆိုတော့လေအမဟိုဘယ်လိုမှတခါလူမယ်ဆိုလို့ရှိရင်မတို့တက်နိုင်တော့ပဲမတို့ကိုယ့်ဣတီးကစိုက်ပြီးလူသွားတာဟုတ်အခုကြတော့အမတွေးစရာမလိုဘူးအမတိန်းတရာဆိုလည်းအမလူလိုက်လို့ရတယ်ဟိုဟိုသူများသိန်း300လူမယ်ဆိုလည်းအမလူလို့ရပါပြီပေါ့နော်ဟိုအဓိကအမကဟိုပြောမယ်ပေးသက်တွေကအဲ့လိုမျိုးကြော်ညာရိုက်တွေလာဟာဝါလို့အမလူနိုင်တာအမအခုဟိုဟာပေါ့နော်ဟိုပြောမယ်အခု10ရက်လောက်လုံးမလုံးလိုက်စိတ်တစားတွေဖြစ်သွားတယ်10ရက်လောက်လေးစိတ်တစားဖြစ်သွားတယ်ဒုက္ခပဲလို့ဘာဖြစ်တာလဲမသိဘူးပေါ့နော်ပြိုင်နိုင်မရတယ်အဲ့မနေ့ကလေကိုတာကိနဲ့တွေ့တယ်အောင်မြတ်သူကလေအာကိုအောင်မြတ်သူကအဲ့လေငါလည်းမိုးရင်းရဲ့အလုပ်တွေပေါ့နော်မိုးရင်းကတော့ငါရှက်လိုက်ရတယ်တဲ့အဲ့ဒါနဲ့ကိုအောင်မြတ်သူကကြော်ညာတွေခွန်ရိုက်တော့မှအော်အဲ့အကြောင်းလို့စောင်းလဲ10ရက်လောက်နားလိုက်ရတာဖြစ်မယ်လို့ကိုကကိုစိတ်တစားတွေဖြစ်နေရလို့ငါဒုက္ခပဲဗာလဲအဲ့လိုမျိုးပေါ့နော်အဲ့လိုမျိုးစိတ်တစားဖြစ်တဲ့လူတိုင်းကအလုပ်တွေကလေဟိုလုံနေကြကြီးသိရလားအလုပ်နေကြကြီးရိုးလေဟိုဘီကအဲ့လိုရက်သွားတာလို့ပါလို့ဆိုစိတ်တစားဖြစ်တယ်လေအဲ့ဒါအခုကျတော့ဟိုကိုစိတ်တစားမဖြစ်တော့ဘူးလေဟိုလိုကိုရဲ့ပိသက်တွေကဗမာပြည်လုံးမှာခိုင်မာရှိနေရဆိုတော့လေအခုဆိုလို့ရှိရင်ဒီဘက်ကကိုဟိုဆိုင်ငယ်ကြော်ညာဖွင့်ပွဲတစ်ခုသွားမယ်ပိုးတဲ့ဖွင့်ပွဲတစ်ခုသွားမယ်ကြော်ညာရိုက်တွေသွားမယ်ပေါ့ဆယ်ရက်လောက်ကြာမယ်လို့မန္တလေးမှာပေါ့အဲ့လိုမျိုးပေးသက်တွေကိုလည်းမမဆောင်လာပြီလို့ပြောချင်ပါတယ်မန္တလေးစိတ်တစားတွေဖြစ်ဖြစ်သွားတယ်အမှုပညာသမားတွေကအမှုပညာအလုံးမလုပ်ရရင်စိတ်တစားဖြစ်တယ်ဟုတ်ပါတယ်လားဘာဖြစ်မှန်းမသိဘူးကိုလေစိတ်တစားတွေဖြစ်နေရအခုတယောက်တွေဖြစ်တယ်ထင်တယ်မဟုတ်ဘူးကိုသားကြီးကသူ့လည်းဖြစ်တာလေအာတော်သေးတာပေါ့လို့စောင်းရအောင်စိတ်တစားတွေဖြစ်နေရဆယ်ရက်လောက်အလုံးမလုပ်ရတာကိုအဲ့ဒါကိုစိတ်တစားတွေဖြစ်နေအဲ့ဒါကိုဘယ်လိုရောမလဲပြီးတော့ကိုကလေအတင်းလည်းမဆက်သွယ်ဘူးဥပမာဒရိုက်တာတရားကိုရုပ်ရှင်ကားကြီးလာခေါ်လို့ရှိလို့ရှင်လေကိုကလေသူကလာကွန်မန့်ရဲ့ပဲစောင့်နေရအဲ့လိုမျိုးတွေကိုလိုက်လုံးလိုက်လိုက်မဆက်သွယ်ဘူးအဲ့လိုမျိုးလည်းဖြစ်နေအေးရလည်းပါတယ်အဲ့လိုမျိုးဆိုတော့လေဟိုဘယ်လိုရောမလဲကိုကဟိုအဓိကအေးရလည်းပါတယ်အပြင်နေလည်းသိမ့်မထွက်ဘူးဟုတ်တယ်ဟုတ်တယ်ကလတ်တွေလည်းတခါမရောက်ဘူးဒီကောက်ခေါ်မယ်လေမဆင်ခေါ်လို့တခါပဲရောက်အနေစင်းခေါ်လာအေးပြီးရောအနေစင်းသားလည်းခေါ်ဦးဘယ်မှလည်းမသွားဘူးဘာဆောင်ပြောလားစိတ်တစားတယ်ဟိုဆယ်ရက်တော့လုံးမလို့ရစိတ်တစားတယ်ဖြစ်ဖြစ်သွားအိမ်မှာလေဟုတ်တယ်ဒုက္ခပဲ relax ဆိုတာပေးရမယ် rest ဆိုတာပေးရမယ်သွားရမယ်စိတ်တစားတိုင်းတိုင်းတော့ပြရတာသဘောကြပါလေကလတ်တက်သူသဘောကြလေမမဆောင်ကလတ်တက်တာသဘောကြနေပြီပြောတာကိုကကိုဝင်ကလိုက်တယ်အေးမိုက်တယ်လीနော်မနော်ဆက်လုပ်ကူလို့ဟိုပေါ့ပါပါပေါ့ဝိတ်ကြရလေအဲဒီကောင်လိုက်တော့မှာဒီကမိုက်မိုက်တယ်မိုက်တယ်ဟုတ်တယ်နော်ကလတ်တွေလည်းဟိုကြွားသလိုမကြွားသလိုကြွားအောင်မှာမရောက်မရောက်သလိုရောက်သလိုရောက်သွားခိုင်းနဲ့ပွဲလေဆိုကြွားသလိုကြွားသလိုနဲ့ကြွားတယ်အဲနက်ကလူနက်ကပူပူလာမကြီးမနက်တော့မပူမယ်နက်ကပူအောင်သားနက်ပွဲပါသွားမယ်ဒီသွားမယ်နော်ဟိုကမြောက်လှူသွားတာပေါ့နော်ဟုတ်တယ်လေနက်ကလည်းလူတွေပတ်စံဝေးရအ
အဲ့ဒါဟိုနတ်တော်ဝင်မပူဘူးသေးဘူးအဲ့မဟုတ်ကြိုက်တယ်မဆားသူကဘယ်လိုပြောမလဲသူကဟမ်းမဆောင်တဲ့သူပျော်ရင်ပျော်လိုက်တယ်ဟိုနင်းဆိုမကြိုက်တာမအဲ့လိုကြီးမကြိုက်ဘူးမအဆင်မပြေဘူးသူအဲ့လိုတဲ့ပြောတာသူကအဲ့လိုပြောရသွားလို့ရှိရင်လေဟိုဘယ်လိုပြောမလဲပန်းစည်းတွေမိမယောက်ကြာကိုရွေးမနေဘူးအမင်္ဂလာဆိုလဲကိုကလေပန်းစည်းတွေရောပတ်စံတွေရောအဲ့လိုမျိုးစုချလိုက်တာအဲ့လိုတွေ့သမျှလူအကုန်လုံးကိုကတော့အဲ့လိုမျိုးလေဟိုဖျော့ပြေပွဲတွေသွားရင်လည်းအဲ့လိုမျိုးပန်းစည်းတွေကဟိုကားထဲမှာအပြည့်ထည့်တာမိမတွေယောက်ျားတွေအကုန်ပေးတာအဲ့လိုယောက်ျားတွေတခါကျရင်မွေးနေ့ပွဲတွေကယောက်ျားလေးတွေဖိတ်တာများတယ်ဟုတ်တယ်ဒါပေမဲ့ကိုကအဲ့ဒီပွဲမှာတွေ့တဲ့မိမတွေကအကုန်ပေးတာကားထဲမှာပန်းစည်းတွေအပြည့်ပဲပြီးတော့ကားထဲမှာမုတ်တွေကလည်းအပြည့်ပဲနေမုတ်လုံးကလုံးနေရလားတဲ့ဒီကရုပ်ရှင်စီရောဥက္ကဋ္ဌပြောတာနေမုတ်လုံးကလုံးနေရလားတဲ့ဘာဖြစ်လို့ဆိုလဲဟိုကားထဲမှာမုတ်တွေကလေအယောက်20လောက်ပေးဖို့ပါပဲအများနဲ့ပါတယ်ဒီနေ့တော့မပါဘူးဘာဖြစ်လို့လဲဆိုတော့ဒီနေ့ကပိတ်သွားတယ်ညတောင်းပါဒီနေ့ကကျတော့ဟိုလေးပြစ်သွားတာလေဒီနေ့ကဟိုဟာဗလာဒီမှာဟိုစိုင်းအိတ်တွေစီတွေကိုကွာပေးပေးရမှာဆိုတော့ဒီနေ့ကသူကမှစောစောလာတယ်မပါလေ9နိုင်ရောက်လာတယ်အဲ့ဒါ9နိုင်ခွဲမှရောက်တယ်စောင်းအိတ်တွေထွန်းလေးရင်တော့တဲကားလေတော်တော်များများရိုက်တယ်เนาะအားလုံးရနော်ဒီပုံစံပိုကြိုက်တယ်เนาะဒီပုံစံကခလေးလေးလည်းချစ်သွားတယ်ခွေးလေးလည်းချစ်သွားတယ်ကြောင်လေးလည်းချစ်ဒါကြသူဖြစ်နေတဲ့ဘဝလေးတစ်ခုဖြစ်သွားတာပေါ့ပါပါလေးနဲ့သူဘယ်လိုပြောမလဲပရိသတ်တွေနဲ့ရောထူးထူးလေးနေရတယ်เนาะကိုကကိုအေးစည်းစည်းလေးနဲ့ကိုလှုပ်ချင်တဲ့ဟာကိုဘယ်လိုပဲလှုပ်ကြတာပေါ့เนาะပါပါနဲ့လောစောင်းတွေထွန်းပြီးတော့ကြတော့ဟာငါမင်းသမီးပါဆိုတော့ ID နဲ့ပဲနေရသူလို့ဖြစ်ဒါကြဆယ်တီလည်းဖြစ်တယ်မင်းသမီးလည်းဖြစ်တယ်ပေါ့ပါပါပါလေးပဲဟိုခင်ရည်စည်းကြောင်အရာကိုသူตั๋วล่ะบ่ดาลิจ้ะเหรอโหอ่ะสวยอย่างงี้โคพ่อมาจั่นแก่แม่ลิอําลีจ่อๆหน่าๆลิเม็งเกลิโลโหราอย่างฉิบโกกาวอ่ะตุเม็งเกลิโลโหราโคอ่ะลิอ่ะเม็งเกลิโลโหราฉิบโกกาวนาเบ้ลุจ่อจ่อหน่าๆอ่ะลุอ่ะนาวสู่ตุโหเลยเม็งมาเอ็งจีดิสินไปอ่ะเอ้ยลุบ่าวเอ็งนี่อั้นมาอ๋อเม็งมาเอ็งนี่เนาะแฮ่มาซาวเอ็งสู่ตุวินโลยะบิเนาะเราฉุบเสียอ่ะมึงรอตุ่ยบินาวตั๋วตองหน่อแม่มาอีลุบ่าวโหตุเม็งมาโลโหอย่างฉิบโกกาวนี่ดอกพะนั่นเลยตุอ่ะเออจ่อๆหน่าๆแลดีไซน์เปียงว่ะบ่เนาะอย่างฉิบโกกาวมาဟိုဒီဇိုင်းနဲ့ကိုပေါ့ပုံစံမျိုးမျိုးတင်ဆက်ရတာပေါ့ပိသက်ကိုလေဟုတ်တယ်ဟုတ်တယ်အဲ့လိုမျိုးစောင်းရတော့သဘောကျရဲ့ဟိုပုံစံကနေချိတ်ချိတ်ဝါးတာကြိုက်တယ်ဟိုစောင်းရင်ဒီထိုးပွားတော့လည်းစောင်းရင်ဒီထိုးပွားဆက်တိုင်ပေါ့အခုမမတ်စောင်းဖြစ်တော့လည်းမမတ်စောင်းရဲ့ဆက်တိုင်ပေါ့နော်ဆက်တိုင်နေငိမ့်နေရမကြိုက်ဘူး IT နေငိမ့်တာလည်းမကြိုက်ဘူးစောင်းရင်ဒီထိုးတော့ဟုတ်ကဲ့ပါရှင်ဘာညာအဲ့လိုမျိုး IT လည်းတစ်မျိုးကြိုက်တယ်အခုတော့မျိုးပုတ်ပုတ်လင်းလင်းကြီးနေတယ်ဟုတ်တယ်လို့မဟုတ်တယ်လို့လည်းမမတ်စောင်းပွားမှာဟုတ်ပါလားပုတ်ပုတ်လင်းလင်းပြောတာအဲ့လိုစတိုင်နေရောဒိုင်လော့တွေရောပြောင်းသွားတယ်ใช่เลย10นิดตะคาเชิงเปิ่มมั้ยเออแม่10นิดตะคาเชิงมา10นิดตะคาไบแน่ๆนอกจ๋าลงงานนี่ลงลงลงมาเยอะกูไบสไตล์กูไบสแตนสัวแล้ว10นิดแล้วมาตะคาเชิงเส้นกูบะเนนิดชื่ออยู่แล้วไม้ดีกูเตียปอกตาก็3นิดแล้วไปชื่ออ่ะนอก9นิดจั่นดีตะคาเชิงมาไม่เปลี่ยนเสียอายุตาปုံเซนติต้วยจินนี่นอกสไตล์นี้โซ่แค่ๆญาๆนี่เนี่ยตะทวยมาอีโลบาลูใส่พี่เออกูก็รอไอ้สไตล์ไม่หลุดดีกูกูไรไม่หลุดบาไม่รู้ซอลิกูပြောလို့ရှိလို့ရှိရင်လည်းဒါတွေကထည့်လို့ရှိရင်လည်းလေဟိုအရန်လှပြီးတော့လေဟိုပြောရမယ်ချစ်စရာကောင်းတဲ့ပုံစံမျိုးတွေနဲ့ပဲဟိုအရန်အလှလည်းကြိုက်တယ်အဲ့လိုပုံစံမျိုးတွေပဲဒါတွေကအဲ့လိုမျိုးပဲထည့်တာကိုသူကလည်းကြော်ညာပဲကြည်လာတော့ကြော်ညာမှလက်တပတ်တာဆိုတော့ကိုယ်လည်းကြိုက်တာတွေကအဲ့လိုတတပတ်တာခံဆိုမမဆောင်ပဲပြင်းပြညာတိုက်တာအဝင်ဝင်ကြလည်းဖြစ်တယ်ဟိုလိုတစ်ထင်းမကြီးပုံစံနဲ့အဲ့လိုခက်ခက်ညာညာကြီးနဲ့ဟိုစိန်ဗနေရတီလောင်းနေပေါ့နော်ဟိုပြီးတော့အဲ့တော့အဲ့လိုဆိုမလိုက်ဘူးထင်တယ်နော်ကားတောင်းကြော်နေဆိုလို့ရှိရင်တော့မပြောတတ်ဘူးအဲ့ဒါတော့နောက်ဆယ်နှစ်မှပဲလုပ်ပြတော့လောလောဆယ်တော့မလိုက်တော့သေးဘူးအရန်နုတွေငယ်သေးတာဆိုတော့အဲ့လားမလုပ်သေးဘူးစိန်နဂတ်တွေပါလာမစင်နဲ့ဟုတ်လို့တိုင်းတောင်းကြော်စိန်နဂတ်တွေပါလာမစင်နဲ့ဟုတ်မလိုက်သေးဘူးမဆောင်ပြောတာတော့မတော်တော်ကုံသွားရင်ငါပါလိဖြေရမှာဒါဆိုသူတို့ကလာစင်နေလို့ရှိရင်တော့လာမစင်ဘူးကိုကတော့မလုပ်သေးဘူးနောက်ဆယ်နှစ်မှပဲလာစင်စင်အခုတော့လေလာစင်ရင်တော့လက်စွပ်3000နန်လို့2000နန်လို့စင်လို့ရတယ်အခုတော့စင်ငကဲကို3000ကျော်နန်လာစင်မယ်ဆိုလက်မခံသေးဘူးကိုလူကြီးပုံမလုပ်နိုင်သေးဘူးနောက်ဆက်နေတာမဟုတ်နောက်4နှစ်5နှစ်လောက်ဆိုတော့ကိုကဘယ်လိုမြင်ကျင်လဲဆိုတော့ကို့အမကလေဒီထက်ပိုခံပြီဒီထက်ပိုချမ်းသာပြီဒီထက်တည်ငြိမ်ရင့်ကျက်ပြီအခုကတော့ဒါဆိုခင်ရည်စီကြောင့်ထွန်းလေးနဲ့သူသွားရတာပေါ့ကိုကလေးတက်မှာမဆိုးကြီးတို့ဘာလို့လို့သူအရင်ဖြစ်စေချင်တာဒါပုံနေပြောတာနောက်ပိုင်းဒီမဆိုးကြီးတို့ဘာလို့ခင်ငယ်ညာညာကြီးနဲ့ ID နေဆိုတဲ့လုံးမမိရထိမိခွိနေရအောင်ပဲသိရမှာလူကဝတ်ထားမှစားထားမှစောင်းဆိုတဲ့ပုံစံမျိုးမဟုတ်ဘဲနဲ့အရင်မိုက်တယ်မမဆောင်းကအဲ့ဒီနေ့အရင်ကောင်းတယ်တကယ်တကယ်နောက်ပိုင်းဒီဖြစ်စေချင်တာမစော်လေလောလောဆယ်တော့လက်တက်ပတ်တာခံလေးတွေပဲရိုက်အဲ့လိုပဲရိုက်ချင်သေးတာပေးသက်ကိုနှားတဲ့ပုံစံမျိုးလေးပဲပြချင်တာပေါ့နော်အဲ့အဲ့လိုမျိုးလေးလည်းပါပါမစော်ကြီးမစော်ကြီးလို့တကယ်ဖြစ်စေချင်တယ်နောက်ပိုင်းနောက်ပိုင်းဒီခုနမိုင်းဖြစ်နေတဲ့ဟာနဲ့နောက်ပိုင်းမရက်စင်းလေးတော့ပြောရမလားအဲ့လိုလည်းအိမ်လမ်းကြောင်းနဲ့မမဆောင်နေတာတစ်ထက်တည်းကြောက်ပါကြာမှာကြာမှာအခုလောဆယ်တော့လေဟိုကလက်တက်ပတ်တာခံလေးတွေ
လိုပေးသက်ကိုအလိုမျိုးပေါ့တော့ဆွဲဆောင်ငယ်ကျွန်မရဲ့ငယ်ရွယ်နေပြိုတဲ့ပုံစံငယ်သွေးကြငယ်သွေးကြစောင်းရဲ့အလားမဟုတ်စပြောငယ်သွေးကြစောင်းရဲ့အလားတလားပပပုံစံလေးပဲပြချင်သေးရေပေါ့နော်အဲ့တော့လလပပအခန်းလေးလေးဆိုကွက်တိပြအောင်သေဆောင်နိုင်မယ်လို့ထင်တယ်မိုင်းပြပြောလိုက်ဦးဒါပင်မန်းလေးပြောရတာအရင်ဆုံးဥစားပေးလိုက်မယ်ကွာကိုတက်လေးကိုဟိုဟာဝါကြီးနေဟောအော်မဟုတ်ပါဘူးစတာပါလို့အတက်ကြီးတက်ကြီးတာကွာကိုတက်ဟိုငယ်သေးရဆိုတော့သူ့ကိုအရင်ပေးပြောလိုက်မယ်ကွာဟိုဟာပေါ့ဟိုဝါရင့်နေဆိုကိုနောက်မှပြောတော့မယ်ဟိုပြောရရင်တော့အားလုံးကျမ်းမအေးကျန်းဘေးကင်းကြပါစေနော်အခုဆိုဘာပြောဟိုမိုးရသည်မှာနည်းနည်းပြည့်မှာချက်တဲတယ်အားလုံးကလေဆိုတော့အားလုံးအရာအလုံးစင်ပြေကြပါစေအဲဗမာစားဟိုသားဟိုချစ်ပေးကြပါလို့အဲ့မမဆောင်ကလည်းဟိုဒါလေးတွေကစတာပြောင်းတာနောက်တာကိုရီးယားအတီပါလို့မမဆောင်တော့ဒီလိုအင်တာနက်မှာကြတော့ဘောဘပါနဲ့လေခလေးတွေရောအဲ့လိုလူကြီးတွေရောချစ်အောင်ဘောဘပါပြောပြရတာတကယ်တော့အဲ့အရာတွေကဟိုကအပြင်မှာတိတိကျကျကြီးပါလို့ပြောချင်ပါတယ်အဲ့တော့ပေးသက်တွေအားလုံးကိုအရန်ချစ်ပါတယ်လို့ my name is မမဆောင်က I love you all လို့ပြောချင်ပါတယ်အားလုံးအဘွားဘွားအားပါလို့ပြောချင်ပါတယ်နဲ့